ကျမတို့နိုင်ငံရဲ့အနာဂတ်ကျမတို့မျိုးဆက်တည်ရဲ့အနာဂတ်ကိုစဉ်းစားပြီးတော့မဲပေးကြပါရှေ့ကိုမျှော်ကြည့်ပြီးတော့ပြောင်းရချင်းတန်တဲ့အခါမှာပြောင်းလဲဖို့ဝိုင်းဝန်းပြီးတော့ကူညီကြပါလို့ကျမအနေနဲ့တိုက်တွန်းလို့ဆိုချင်ပါတယ်Yeah.
melody